This is Radio NUG, the voice of the National Unity Government of Myanmar, broadcasting for the Spring Revolution. Radio NUG is transmitting from shortwave 16-meter, 17.710 MHz daily at 8 a.m. and 25-meter, 12 MHz at 8 p.m. Myanmar Standard Time. Radio NUG ကို minute 8 နာရီ မှာ line to meter 16 meter 16.57 MHz ည ဘက် မှာ line to meter 25 meter 12 MHz တို့ မှာ တိုက်ရိုက် ဖမ်း ယူ နားဆင် နိုင် ပါပြီ မင်္ဂလာ အပေါင်း နဲ့ ပြည့်စုံ ကြ ပါစေ အခု ချိန် က စပြီး Radio NUG အစီအစဉ် တွေ ကို တိုက်ရိုက် ဖန်ဆွဲ နေ ပါပြီ မနက်ငယ်သူနိုင်ငံသားပေါင်းတဘာဝပြီးဆရာနာရှင်ပြီးတို့ကနေကင်းဝေးပြီးကိုစိတ်နှစ်ပါးစမ်းမလုံးကြုံကြပါစေလို့ Radio NUG ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး Radio NUG ရဲ့နောက်ဆုံးရသတင်းချင်းများကိုနှွေဦးနှင်းစီကဖတ်ကြားပေးမှာဖြစ်ပါတယ်ရှင်။ပထမဦးဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရလျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနသည်စစ်ကောင်စီရန်ဒီယားလဲပတ်နိုင်ရန်အားပေးကူညီနေသည့်သူများအားပြင်းထန်စွာအရေးယူမည်ဖြစ်ကြောင်းသတိပေးသည့်အမိန့်ကြေညာစာအမှတ်16မြင်းစာ2021ကိုအောက်တိုဘာလ25ရက်နေ့ရက်စွဲဖြင့်ထုတ်ပြန်ကြေညာလိုက်တဲ့သတင်းဖြစ်ပါတယ်။ရင်းတွင်လျှက်စစ်ဌာနမှတာဝန်ရှိသူများအလုံးအနေဖြင့်စစ်ကောင်စီရန်ဒီယားလဲပတ်စီမည်ကိစ္စများကိုလုံးဝမပြုလုပ်ကြရန်အမျိုးသားညီညွတ်ရေးအစိုးရမှလျှက်စစ်တအားခကင်းလို့ခွင့်ပြုခြင်းဆိုင်းငံ့ထားခြင်းအမိန့်ကိုလိုက်နာကြရန်တတိယအကြိမ်ထပ်မံသတိပေးတားမြစ်လိုက်သည်ဟုပါရှိပါသည်။ဒါအပြင်တားမြစ်ချက်များကိုလိုက်နာခြင်းမရှိဘဲပြစ်မှုကျွလွန်နေသူများအလုံးကိုနိုင်ငံဝန်ထမ်းဥပဒေအရတော်၎င်းရာဇသက်ကြီးဥပဒေပုံမှ122မြင်းဆောင်124ပါနိုင်ငံတော်၏ကျေးဇူးတစ္ဆာကိုဖောက်ပြက်ပုံကံမှုဖြစ်တော်၎င်းအရေးယူခံရမည်ဖြစ်ကြောင်းကိုနောက်ဆုံးအကြိမ်ဖြင့်လေးနက်စွာသတိပေးလိုက်သည်ဟုပါရှိပါသည်။ဆလဘီအမျိုးသားညီညွတ်ရေးအစိုးရစီးပွားရေးနှင့်ကုသရေးဝန်ကြီးဌာန၏အမည်ပြစီရင်ကြေညာခြင်းသတင်းကိုတင်ဆက်ပေးပါဦးမယ်။နိုင်ငံဝန်ထမ်းများအနေဖြင့်မတရားသောအမိတ်အာဏာဖိစံရေးလှုပ်ရှားမှု Civil Disobedience Movement CDM တွင်ပါဝင်ဆောင်ရွက်ရန်အကြမ်းကြိမ်ဖိတ်ခေါ်ကန့်လန့်ခဲ့ပြီးဖြစ်ပါသည်။အမျိုးသားညီညွတ်ရေးအစိုးရသည် CDM ဝန်ထမ်းများအထက်လူမှုဖော်လုံရေးနှင့်လုံခြုံရေးကိုအလေးထားဆောင်ရွက်လျက်ရှိသည့်အပြင် CDM မပါဝင်သောအာဏာသိမ်းအုပ်စုသစ္စာကဝန်ထမ်းများကိုလည်းနိုင်ငံတော်ပုံကံမှုတွင်အားပေးကူညီခြင်းနှင့်သက်ဆိုင်သောပြစ်မှုပြစ်ဒဏ်များကိုခံယူထိုက်သူများအဖြစ်သတ်မှတ်၍အရေးယူခြင်းများဆောင်ရွက်လျက်ရှိပါသည်။စစ်ကောင်စီ၏ဝင်ငွေရလမ်းကြောင်းကိုအထောက်အကူပြုခြင်းနှင့်တပ်တန်းရှိကြစေရန်အားပေးကူညီသောလုပ်ရပ်များကိုဆောင်ရွက်ပေးလျက်ရှိသည့်စီးပွားရေးတန်ဖိုးများကိုအမည်ပြည့်အစည်းအဝေးသူများအဖြစ်သတ်မှတ်ကြေညာပြီးယာရုဖြစ်တည်မှုအပါအဝင်ကိစ္စအဝဝကိုအစိုးရအနေဖြင့်အတိမတ်ပြုတော်မူမဟုတ်ကြောင်း၎င်းတို့အလုံးကိုဝန်ထမ်းအဖြစ်မှထုတ်ပယ်ကြောင်းကြေညာလိုက်သည်လို့ကြေညာချက်အမှတ်၄မြင်းဆောင်2021မှာဖော်ပြပါရှိပါသည်။ဖန်စီကန်88မျိုးဆက်ကြောင်းသားကောင်ဆောင်ကိုကျင်းမီအပါအဝင်ဒီမိုကရေစီလူလားသူများကိုပြန်လည်လွှတ်ပေးရန်အမေရိကန်တန်ယုံကသတင်းထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုကျင်းမီအပါအဝင်ဒီမိုကရေစီလူလားသူများနှင့်လူအခွင့်အရေးကာကွယ်ဆောင်ရှောက်သူများအပေါ်မတရားဖိနှိပ်နေမှုသတင်းကြောင့်အမေရိကန်အနေဖြင့်အလွန်စိုးရိမ်ကြောင်းစစ်အာဏာသိမ်းပြီးအချိန်ကစလို့မတရားဖန်ဆီးထိန်းသိမ်းခံထားရသောသူများကိုပြန်လွှတ်ပေးရန်လုံလောက်သောစေဝါကူတာခွေချက်ကျင်ပတ်မှုပေးရန်ဖန်ဆီးခံဒီမိုကရေစီလိုလားသူများ၏ဂုဏ်သိက္ခာနှင့်အခြေခံလူအခွင့်အရေးများကိုလေးစားလိုက်နိုင်ရန်မိမိတို့ကတောင်းဆိုတယ်လို့ရန်ကုန်အခြေဆိုင်အမေရိကန်တန်ယုံကအောက်တိုဘာလ25ရက်နေ့ကသတင်းထုတ်ပြန်လိုက်ပါတယ်။အပြစ်မဲ့ပြည်သူများကိုစိတ်ထင်တိုင်းတရားမဲ့ပြည်ကျင့်လေးရှိသောအာဏာသိမ်းစစ်အုပ်စုကိုကိုကျင်းမီနှင့်ပတ်သက်၍ဖြစ်ပေါ်လာမည့်အကျိုးဆက်များအလုံးကိုအပြစ်အဝတာဝန်ယူရမည်ဖြစ်ပြီးနိုင်ငံတကာအသိုင်းအဝိုင်းအနေဖြင့်လည်းကိုကျင်းမီအပါအဝင်မတရားဖမ်းဆီးခံထားရသူများအားဝိုင်းဝန်းကူညီဆောင်ရှောက်ပေးစေလိုကြောင်းနိုင်ငံရေးအကြံသားများကူညီဆောင်ရှောက်ရေး AAPP ကသတင်းထုတ်ပြန်ထားပါသည်ဆလဘီအမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနသည်ပြည်သူ့အုပ်ချုပ်ရေးရန်ဒီယားခိုင်မာအကောင်လာစေရန်ပြင်ဆင်လျက်ရှိပြီးပြည်သူ့အုပ်ချုပ်ရေးပြည်သူ့လုံခြုံရေးအဖွဲ့များ၏လုပ်ငန်းစဉ်များထိရောက်နိုင်စေရန်ရည်ရွယ်၍တခြားသောဝန်ကြီးဌာနများပြည်တွင်းပြည်ပပညာရှင်များနှင့်ပူးပေါင်းပြီးနိုင်ငံရေးနှင့်အုပ်ချုပ်ရေးဆွေးနွေးမှုများကြိုတင်ပြင်ဆင်မှုများဆောင်ရွက်နေပါသည်
အော်တိုဘာလ25ရက်နေ့တွင်တရားရေးဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးဦးသိန်းဦးအားဖိတ်ကြားပြီးပြည်ထောင်ရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနမှဒုတိယပြည်ထောင်စုဝန်ကြီးခုထဲဘူးမှဦးဆောင်၍မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များပြည်သူ့လုံခြုံရေးအဖွဲ့များနှင့်တွေ့ဆုံကတရားဥပဒေစိုးမိုးရေးတရားရေးစနစ်များမြေပြင်အခြေအနေများနှင့်ကန့်ညီမိစီမံချက်များအားရှင်းလင်းဆွေးနွေးခဲ့ပါသည်။အဆိုပါတွေ့ဆုံပွဲသို့ပြည်내နှင့်တိုင်းအသီးသီးမှမြို့နယ်ပအဖပါလဖတာဝန်ခံခေါင်းဆောင်300ကျော်တက်ရောက်ဆွေးနွေးခဲ့ကြတယ်လို့သိရှိရပါသည်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရထံသို့အခွင့်ထမ်းဆောင်ရာတွင် USD ဖြင့်အခွင့်ထမ်းဆောင်ခြင်းအပြင်ယူရိုငွေကြေးဖြင့်လည်းအခွင့်ပေးဆောင်နိုင်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါသည်။ရခိုင်ရက်များကအခွန်ဦးစီးဌာနမှတဦးချင်းအခွန်ထမ်းဆောင်ရမည်ပုံစံအဖွဲ့လိုက်အခွန်ထမ်းဆောင်ရမည်ပုံစံများကိုရှင်းလင်းအသိပေးခဲ့ပြီးအခုတစ်ချိန်မှာတော့အခွန်ထမ်းပြည်သူများပုံမှုအဆင်ပြေစီရန်ရွယ်၍ USD အပြင်ယူရိုငွေကြေးဖြင့်လည်းအခွန်ပေးဆောင်နိုင်ပြီဖြစ်ကြောင်း Unit Identification Number ကိုအခွန်ထမ်းသူများပေးသွင်းသည့်အခွန်ငွေအမျိုးအစားအတိုင်းပြန်ထုတ်ပေးမှာဖြစ်တယ်လို့သိရှိရပါတယ်ရင်ဘတ်အကောင့်နှစ်ခု၏အသေးစိတ်အချက်အလက်များကို auto reply email တွင်ဖော်ပြပေးထားမှာဖြစ်တယ်လို့သိရှိရပါတယ်။ Video UNG မှဆက်လက်တင်လွှင့်နေပါတယ်။ Link ရဲ့မင်းအောင်လိုင်းလက်နက်ချမလားကျိုးစင်ကြိုက်လားဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မင်းအောင်လိုင်းလက်နက်ချမလားကျိုးစင်ကြိုက်လားစက်တင်ဘာလလယ်ကစလို့ကုလသမဂ္ဂရှင်မြန်မာဇက်ရှင်တက်ခဲ့တဲ့မြမအရေးဟာအော်တိုဘာပထမပတ်ကိုရောက်တော့အပြန်အလှန်မဝေပန်ကြီးအပြန်အလှန်ယူကျင်အောင်ဆောင်ကြီးနဲ့တန်တမန်တိတ်ဆန်တို့လိုရှိလာတဲ့အာဆီယံစပွဲဝိုင်းမှာပင်ညနေချင်းဆိုင်မေကွန်းထုတ်လာရတော့တယ်အော်တိုဘာ၄ရက်နေ့အာဆီယံနိုင်ငံခြားရေးဝန်ကြီးအစည်းအဝေးအပြီးမှာမလေးရှားနိုင်ငံခြားရေးဝန်ကြီးကမြမအရေးဟာခက်ပြက်ပြက်မေးရတော့မယ့်နေ့ကိုရောက်လာပြီလို့ပြောလိုက်တယ်လို့ပါပဲမြန်မာစစ်အကြမ်းဖက်တွေအနေနဲ့အာဆီယံအထူးတန်တမန်နဲ့ပူးပေါင်းမှုမရှိဘူးဆိုရင်အာဆီယံထိပ်သီးအစည်းအဝေးမှာမင်းအောင်လိုင်းရှိနေဖို့ခက်မယ်လို့သူ့ Twitter ကနေတဆင့်သတိပေးလိုက်ပါတယ်စက်တင်ဘာ6ရက်နေ့ကျတော့မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ဒါထိုအာရီဝွန်ယူဆုပ်ကလည်းအာဆီယံထိပ်သီးအစည်းအဝေးကိုမင်းအောင်လိုင်းကိုတက်ခွင့်မပြုဖို့အာဆီယံနိုင်ငံတွေဆွေးနွေးနေရလို့ထပ်ပြောလိုက်ပြန်ပါတယ်အဲ့ဒီမှာမြမအရေးအာဆီယံဘလို့တွင်းနေပြီလဲဆိုရဲဒီဗိတ်ကအလုံးအင်းနဲ့စတင်လာပါတယ်အာဆီယံဆိုတာမတူညီမှုတွေနဲ့စုဖွဲ့ထားပြီးအာဆီယံတက်တန်းတစ်လျှောက်လုံးအသင်းဝင်နိုင်ငံတွေကိုတနိုင်ငံချင်းစီရဲ့ပြည်တွင်းရေးကိုဝင်မဆွတ်ဖက်ရခေါင်းစဉ်နဲ့ဝေဖန်မှုကင်းခဲ့တဲ့အသင်းဆိုရဲအသားကျပြီးသားအာဆီယံအစဉ်လာကိုမဖြစ်မနေထည့်သွင်းကြရပါတယ်ပြီးတော့မြမအရေးနဲ့ပတ်သက်ပြီးအင်ဒိုနီးရှားဖိလစ်ပိုင်စင်ကာပူနဲ့မလေးရှားကအာနာရှင်ချီလုပ်ကြီးဟာဒေတာရင်းကိုကြော်လွန်ပြီးကဘာပတ်မွေနန်လွန်လာကြောင်းလုံးဝမကြံအောင်လွန့်ပစ်ချင်နေတာသိကြပေမဲ့တစ်ဖက်မှာကြတော့လေနန်ပင်မဲ့ကို့ဘာသာနှာခေါင်းပိတ်ထားလိုက်မယ်ဆိုတဲ့အသင်းဝင်နိုင်ငံတွေကလည်းရှိနေသေးလို့တော့ဒါကိုလည်းထည့်စင်စားရပြန်နေအလေးသာတဲ့မျက်နှာစာတစ်ဖက်ကိုကြည့်လိုက်ပြန်တော့အာဆီယံဘုတ်သဘောတူညီချက်5ရက်ဆိုတာအမေရိကန်အပါအဝင်အနောက်အုပ်စုရောကုလသမဂ္ဂရောတရုတ်ကပါအတည်ပြုထားတဲ့အတွက်ကမ္ဘာဘုံသဘောတူညီချက်5ရဲ့လို့ဆိုနိုင်တယ်။ဒါအပြင်အမေရိကန်ကလည်းအာဆီယံကိုဒီဇိုင်းမမတ်အားထည့်ဖိအားပေးနေတယ်လို့ကုလစင်မြင့်ထက်မှလည်းမင်းအောင်လိုင်းဆိုတာနိုင်ငံတိုင်းရဲ့ထိပ်ပုတ်ခေါင်းပုတ်ခံခဲ့ရတယ်။အောက်တိုဘာ6ရက်နေ့မှာလည်းဥရောပသမဂ္ဂပါလီမန်ကစစ်အုပ်စုအာဏာသိမ်းမှုကိုအပြင်းအထန်ရှုံချပြီး NUG အစိုးရနဲ့ CRPH ကိုထောက်ခံအားပေးလက်ခံကြောင်းဆုံးဖြတ်ခဲ့တာတွေနဲ့အထူးခြားဆုံးအခြေအနေမှာတရုတ်ကိုယ်တိုင်ကစစ်အုပ်စုကိုညှင်းလာခဲ့ခြင်းပါပဲပြောရရင်အာဆီယံအတွင်းစည်းအားပြိုင်မှုမှာအာဆီယံမဟုတ်တဲ့အာဆီယံကိုမြင်ကွင်းရတော့မလားဆိုတဲ့ဘက်ကပိုအားတာခဲ့ပါတယ်မိုက်ခုံမြင့်တဲ့စစ်အုပ်စုကတော့ရှင်းပါတယ်ဥဝင်းမြင့်ဒေါအောင်ဆန်းစုကြည်အစရှိတဲ့လူရုခေါင်းဆောင်တွေနဲ့ပေးမတွေ့နိုင်ဘူးလို့အပြက်ပြောလိုက်ပြီးအာဆီယံကိုရောနိုင်ငံတကာကိုပါဂရုမစိုက်ဘူးဆိုတဲ့အပေါက်မျိုးနဲ့အန်တုလိုက်ပါတယ်ကျွန်တော်တို့မမြင်ရတဲ့အပိုင်းမှာတော့စစ်အုပ်စုဟာအာဆီယံနဲ့အတွင်းချိတ်ညှိနှိုင်းမှုတွေလွန်းထိုးနေမယ့်ပုံပါပဲပြီးတော့အောက်တိုဘာ17ရက်နေ့ရောက်တော့အာဆီယံအထူးတန်တမန်နဲ့နိုင်ငံရေးပါတီတချို့နေပြည်တော်မှာတွေ့ကြမယ်လို့သတင်းထွက်ပေါ်လာပါတယ်နိုင်ငံရေးပါတီ10ပါတီကိုနေပြည်တော်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှာတွေ့ဖို့ဖိတ်ကြားထားတဲ့
အဖိတ်ခံရတဲ့ပါတီတွေကိုကြည့်လိုက်တော့အကြမ်းဖက်ဆဲဟုဆိုတဲ့အတူမိုက်တွင်းနေခဲ့ရှိပါသည်ထုံးစံအတိုင်းဒုတိယအာဏာရှင်တည်ထောင်ခဲ့တဲ့ကြံ့ဖွံ့ပါတီဟာထိတ်ဆုံးကပေါ့နိုင်ငံရေးပါတီတွေကိုဖိတ်ထားပြီးမှအေယာဝရီသတင်းမှာယူဆုပ်လေရင်ထွက်ခါနီးနောက်ဆုံးမိနစ်ကြာမှလှည့်ပြန်ခဲ့တယ်ဆိုတဲ့သတင်းအရဆဲအုပ်စုနဲ့အာဆီယံအထူးတန်တမန်ကြောင်းအ ਨੇ ဆုံးအဆင့်လာပြစ်ဖို့များတယ်ဆိုတာမကညှိနှိုင်းပြီးသားဖြစ်မယ်လို့တွက်ဆနိုင်ပါတယ်အာဆီယံအထူးတန်တမန်မလာတာတည်ကြတော့မင်းအောင်လိုင်းနဲ့ဝနမောင်လွင်ဘုံခုချင်းနဲ့ပြေးဝင်ပြီးအသေးကွဲတခြင်းကိုပြန်ယူဖြစ်မိကြမယ်ပုံပါပဲအောက်တိုဘာ15ရက်နေ့မင်းအောင်လိုင်းကိုမဖိတ်ဖို့အာဆီယံနိုင်ငံခြားရေးဝန်ကြီးတွေဆွေးနွေးကြတေချာပေါ့မဖိတ်တော့ဘူးလို့ဆုံးဖြတ်ကြတယ်အာဆီယံအထူးတန်တမန်ကလည်းသူ့အနေနဲ့မြမငင်းချမ်းရေးလုပ်ငန်းစမှာပါဝင်ပတ်သက်သူအလုံးနဲ့တွေ့ခွင့်မရဘူးဆိုရင်မြန်မာနိုင်ငံကိုတွားရောက်မှာမဟုတ်ဘူးလို့ဆိုပြန်တယ်အာဆီယံကိုဒီလောက်အစိတ်ပြင်းလိုက်မယ်လို့မင်းအောင်လိုင်းမထင်ထားခဲ့လေတော့ချက်ချင်းမျက်နာဖြူဖက်ဖြူရဖြစ်သွားခဲ့ပုံမှာပဲဘာကြောင့်အာနာတိမ့်မိခဲ့လေတလဲလို့တွေးမိမယ်ပုံမှာဘလောက်တင်ငယ်စရာကောင်းလိုက်လေတလဲအာဆီယံတက်တန်းတစ်လျှောက်လုံးမှာအခုလိုချိုးနှိမ်ခံရတာမျိုးတစ်ချိန်မှမရှိခဲ့လေတော့မင်းအောင်လိုင်းဟာအာဆီယံတမိုင်းမှာပထမဆုံးအကြိမ်အပေခံမော်ကွန်းရေးထိုးနိုင်ခဲ့သူဖြစ်ရတယ်။အာဆီယံညီလာခံမှာဝန်ကြီးချုပ်ကြီးမင်းအောင်လိုင်းအဖြစ်တက်ရောက်လိုက်မဟဲ့ဆိုပြီးအားခဲခဲ့လေသည်မယ။မျက်ရည်နဲ့မျက်ခွက်သာရခဲ့လေခြင်းပေါ့။မင်းအောင်လိုင်းတို့ထုံးစံအတိုင်းကြောက်မိတော့လေကြောက်ကန်ကန်တော့တယ်။အာဆီယံရဲ့ဆုံးဖြတ်ချက်ကိုပြင်းထန်စွာကန့်ကွက်တယ်လို့လေးတန်ပြင်းပြလိုက်ပေမဲ့မကြပါဘူး။နိုင်ငံရေးအကျဉ်းသား9000ကျော်ကိုလူငင်းဝင်ပေးတယ်ဆိုပြီးလှုပ်ချလိုက်ပြန်ပါတယ်။မကြောက်ဘူးဆိုပေမဲ့ကြောက်တယ်ဆိုတဲ့သဘောကြောက်တယ်ဆိုပေမဲ့လည်းအမှန်တကယ်မကြောက်ဘဲကြောက်ချင်အောင်ဆောင်တဲ့သဘောပေါ့အရင်ဒုတိယအာဏာရှင်တန်းရွှေရဲ့နီးနာအတိုင်းနိုင်ငံရေးအကျဉ်းသားဆိုတာနိုင်ငံတကာဖိအားတွေကိုပြန်ကစားနိုင်တဲ့ငါးစာဆိုတဲ့သဘောမျိုးအာဆီယံကိုငါးစာနဲ့ပြန်များကြည့်လိုက်တာပေါ့ဒါပေမဲ့မင်းအောင်လိုင်းရဲ့မပိမရိမတက်မရက်နဲ့အောက်တန်းကြချက်ကလှုပ်လိုက်တဲ့နိုင်ငံရေးအကျဉ်းသားအချို့ထောင်ဘူးဝရောက်ရုံရှိသေးအချုပ်ကားပေါ်တင်နောက်တမှုနဲ့တရားစွဲမယ်ဆိုပြီးရဲစခန်းအချုပ်ထဲတန်းထည့်လိုက်တာပါပဲအသေးချာပြောနိုင်တာကတော့မိထီလာထောင်ကလွတ်ပြီးချက်ချင်းပြန်အဖမ်းခံရတာ12ဦးနှစ်ရက်ကြာတာတောင်ဘာပုံမှနဲ့ထက်တရားစွဲမယ်မိသားစုဝင်တွေရေရရမသိရသည်မိသားစုနဲ့လည်းတွေ့ခွင့်မရသည်ဆိုတော့တခြားလွတ်လာတဲ့နိုင်ကျင်းတွေကရောဘယ်နည်းလာပြန်ဖမ်းမလဲမဖြစ်မနေတွေ့ရတော့တာပေါ့ပြောရရင်ထောင်ဘူးဝကထွက်ထွက်ချင်းချက်ချင်းပြန်ဖမ်းလိုက်တာဟာလွတ်လာတဲ့နိုင်ကျင်းဟောင်းတွေအားလုံးကိုအချိန်မရွေးပြန်ဖမ်းမှာဖြစ်ကြောင်းချင်းချောက်လိုက်တာပါပဲပြောရရင်မင်းအောင်လိုင်းဟာနိုင်ငံတကာဖိအားတွေကိုအပျော်ဆွဲလေးနဲ့ကစားဖို့စတင်စ조사လာတယ်ဆိုပေမဲ့မကစားတတ်တော့လဲခေါင်းပေါင်းပေါင်းတိုက်ပုံဝပြီးတနက်ကြီးခါကြထိုးထားတယ်လို့ကိုယ့်ရုပ်ကာယတွေနဲ့တာထွက်လာတာမြင်လိုက်ရတော့တယ်အခုမင်းအောင်လိုင်းကဘာလဲမင်းအောင်လိုင်းဘာလုပ်ချင်နေရလဲဆိုတာကျွန်တော်တို့မြင်အောင်ကြည့်ရပါတော့မယ်။မင်းအောင်လိုင်းဘာလဲဆိုတာကတော့ကြည့်ရမြင်ရတိတ်ဝေဝါးစရာမရှိဘူးလို့ထင်ပါတယ်။ဘယ်နိုင်ငံကမှမေးထူးခေါ်ပြောရင်မလုပ်ချင်တဲ့ကုန်းကောက်စရာနိုင်ငံရေးဂုံတိတ်ခါငားကြစီတစ်စီတောင်မရှိတဲ့ဘဝမှာတည်ငြိမ်နေရတဲ့သူပေါ့။ကိုဝင်ထားတဲ့အာဆီယံအသင်းမှာတောင်အများနဲ့တန်းတူအိမ်ဦးကန်းထက်တက်ထိုင်ခွင့်မရပဲခွေးတိုးပေါက်ကဝင်ပြီးခြေတုပ်ခုံနာမှာထိုင်ကျင်ထိုင်ဆိုတဲ့ဘဝမှာတည်ငြိမ်နေရတယ်။မင်းအောင်လိုင်းဟာနိုင်ငံတကာဖိအားဆိုတဲ့အထိပယ်ကိုအခုမှကောင်းကောင်းကြီးသဘောပေါက်လာတယ်။ပြည်တွင်းအခြေအနေကလည်းတိုင်းပြည်စီးပွားရေးပြက်ပြီးဆိုတဲ့အဆင့်မြို့တိုင်းနေတိုင်းမှာပျောက်ကြားစနစ်နဲ့ခုခံတော်လှန်စစ်ကြီးထွားလာခြင်းဖိအားနဲ့အခြေခံအုပ်ချုပ်ရေးရန်နေရာတည်မရပြည်သူရင်ဝင်ဝင်လာတဲ့တပ်မတော်သားနဲ့ရဲရင်အားတစားတစားတိုးပွားလာခြင်းပြီးတော့မင်းအောင်လိုင်းနဲ့အာနာယူစစ်အုပ်စုကိုအနာကြီးနာနေတဲ့ပြည်သူတွေအဲ့ဒီလိုပြည်ရင်းပြည်ပဖိအားတွေနဲ့တေမယ်ဆိုနှစ်ဘဝစာမကတေလို့ရနိုင်ပြီဖြစ်တဲ့မင်းအောင်လိုင်းဟာနိုင်ငံတကာကိုကျင်းထည့်ပြီးသူခရီးသူရအောင်ရှေ့ဆက်ဖို့အခုနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးခြင်းနဲ့ခက်ခွင်းပြင်လိုက်တာပါပဲမင်းအောင်လိုင်းဘယ်ကိုသွားချင်နေရပါလဲသူသွားချင်တဲ့လမ်းကအရင်ကဦးသိန်းစိန်တမရဖြစ်ခဲ့တယ်လို့ရွေးကောက်ခံပုံစံဖမ်းပြီးတမရဖြစ်လို့ခြင်းပါပဲပြီးတော့2015နဲ့2020အတွေ့အကြုံတွေအရ25ရာခိုင်နှုန်းအကျော်ပေးစနစ်ပါတဲ့စစ်တပိုင်းဒီမိုကရေစီဟာသူတို့အာဏာတည်မြဲရေးကိုအာမခံချက်မပေးနိုင်လေတော့ရွေးကောက်ပွဲစနစ်ကိုပြင်အခြေခံဥပဒေကိုလည်းပြင်ပြီးယာနှုန်းပြည့်ပြည်သူထောက်ခံတဲ့ပါတီလည်းအစိုးရမဖွဲ့နိုင်မဲ
Beromasu, sit on suda, shataban ana yashi, sure lenha, mayon line dozen it lamabe. A langu dabo sura, nanga ye oza gilare, don san sujine, NLD, nema nanga ye nebema, mashima kipame. Palo lesero, sit on suha, don san sujine, NLD go, below ninema machine I lubabe. To the pian, mayon lineha, mone mibama, guachalone de, don san sujibo. Manalu say they did lu Timmy Barry. Tata, Baloma machine, I name, Nanga ye yayo. Manalu say gira dama, don't send sutine, NLD go, shinto yeha. May on lie, designer me lamabe. I see here two tentamango, don't send sutine, bimitri busura. Janari la yobi me. Don't send sutine, NLD guro. Do say tie look him piwalu, I see yango, may on lie down so near about. ASEAN BONTABO DUNYIJA NGAYA SURA MEYAN LINE LENNE SANJINZWA NATAL NASE SHUIGAPWE YALE SI BIANDWA YI PIPI DUANG SAN SUJI HA SHUIGAPWE YALE IYAYO LURU TAUKANMU IYABA BIANBAKIN NYAMA NANGAN YI GANSANG TA UBA ASEAN MU NGAJA HA MEYAN LINE SHANJINNE LENNE PIANG PIANG JI SANJINNE DILU NYAMA BIDURUYE BIANBIA SANNA PITE NYAMA MIWOGA Siana shin sene, a mibamazem, ye lampy ye tea, mayo dagole, bitabu luare. Dolan ye lima, a senri shibare. Asiya mungajaha, Nangadaga bone the boat to nijale, pitesura, the richapu luare. Mungajaha, generosimans and hobime, dilango, mapimini, piabima, gulu zene, banaisi, sashamai melu jungjibare. Mayan languro, Asiya mungajago, linabu, piampiayame, a chame hotawabu. เมื่อออนไลน์เยอะเปียวสวยมาด้วยวันนี้จะจังเลยไม่ใช่บ่าวจันทร์รูปปีดูรีเปียวรักกูด้าดูโลกสามมุมลูบามีเมื่อออนไลน์เล่นเน็ตชาบุยาเฉียงชีบาดีเลยจำมาไม่หูตั้งยี่ใจตลอดนาวซีไม่ไม่กันกันเสียช่องเลี้ยวไม่สวยเนาะจู่จันทร์เนี่ยเต็มวิโรอะไรตีชาบาร์เลยวิดีโอแอนยูจิมาสเลตันฮุนีบาร์เลยกูสเลบีไม่ได้ยาพันซีกัน กูจะมีสิ่งนี้เดมันนี่ละตีเนี่ยอินเดียบิวซีซิงกูน่าสนใจมากมาพี่ป่าเรื่องโอเคมาขมิ้นกูจะมีแผนขยายเรื่องนี้กูไปรู้สัจจะเกี่ยวกับเรื่องขมิ้นนั่นสัตว์ตัวนี้เนี่ยกูนายนับไปมาที่ถ้าเขาไม่เต็มนับไปมาแผนที่สุดที่อะไรไอ้ยาเองถ้าเขาชนะการอยู่เพียบีโร่ตัวเอ้ยเราเห็นเอาเวียแผนสีเรื่องสุดจะยังอะไร อะไรที่เรื่องกูมาเกะกูจะมีแผนขยายไปเปล่าจะมาสาธิตกันเลยเปล่านั่นสิเนี่ยมาจ้าแต่ถ้าแผนที่วิสุรติยานั่นสิเนี่ยเนี่ยยันนี่ตรงไหนเรามาตีชาวกองแฟนเพจเอาวะเนาะมาเลยคุกโกจะมีเนี่ยเป็นตัวบีดเรื่องรึกันมีมีทั่วปนิราศีเลยจำเป็นเสียวสุกันเอ้ยเราเห็นเนี่ยเว็บแผนเจมาเชนจิโอบอกกับเจ้าบีแต่ยังยาเรลูกพี่นี่จะได้สิ่งเดียว วันนี้เอาสิ่งนี้พันสิบปีเยอะแยะเสียใจเนี่ยมูรีจะเปลี่ยนแทนแต่ยังแก้ได้รู้เลยพี่นี่จะเรียบยาใกล้กันเช่นเสียงนี้ดูพี่เดอมาเนี่ยเป็นรูดีท่าเลยพี่เดอมาเนี่ยจะบอกท่าก็เป็นรูสีเลยพี่ที่การรอตู้พันสิบปีนับไปเช่นนี้มาตู้พี่เดอปอนาร์เช่นนี้เยอะแยะดีตู้เอ๋ที่การนั่งเจมูรีอารมณ์ดีสักครั้งสิเอ๋ลูกสาวมึงเนี่ยเป็นประเดี๋ยวลูกมาการอ๋อทำแบบเดี๋ยวพี่รู้เลยสุดรอตู้พันสิบปีเช่นมาเลยตู้เอ๋ลูกย
mu re si se mu re ma di pan si de a kha ma chan da mu re shi de yain da mu re shi de a nyet mat mu re shi de so da le a ma ro ti ya de a twa tu a ku tu ne patat de a chin ni a myo myo cha de จ้ายะได้ตะเถินนี่อันตรายရှိပါတယ်ရှိတဲ့အခါမှာအမတော့တစ်ခုပဲပြောထားတယ်သူဖန်းစီပြီးညကိုနိုင်နောက်ပိုင်းအချိန်ဖန်းစီခင်ရတဲ့အချိန်မှာဖြစ်ပေါ်လာတဲ့အရာအားလုံးကစကစမှာတောင်းဝအများကြီးရှိတယ်သူတို့ရဲ့တာဝန်တာဖြစ်တယ်လို့သူတို့ရဲ့လုံဆောင်မှုတာဖြစ်တယ်လို့အမတော့သတ်မှတ်ပါတယ်ဘယ်လိုမှကိုဂျမီရဲ့ကျမကြီးအချိန်တွေကလည်းကောလာဟလအမျိုးမျိုးကြားနေရတာရှိတယ်ကာယခံရှင်တွေဘက်ကရော
ပြီးတော့စစ်ကြောရေးမှာလည်းစစ်စစ်မင်းမြန်ခံရတာတွေရှိတယ်လို့လည်းအဲနေ့လည်းပိုင်းကတရင်သမျိုးထွက်ကြတယ်နောက်အခုနောက်ဆုံးမှတော့အခုအခုညအခုမကြခင်အချိန်မှာနောက်ဆုံးထပ်တည်ရတာတော့မင်္ဂလာတော့စစ်စစ်ဟိုမှာရှိရဆိုတော့ဟာထပ်ပြီးတော့ကျမတို့ကွန်ဖရင့်နေနဲ့ထပ်ပြီးတော့ထပ်တည်ရပါတယ်ရှင်ဟုတ်
ရန်ကုန်မှာတော်လိုင်းအင်အားစုတွေကိုအကြံဖက်ဆေးအုပ်စုကပြင်းပြင်းထန်ထန်နှိုက်ခုတ်ဖန်စီတာတွေရှိနေပေမဲ့ကိုဂျမီကဆုံးခွာမသွားတာနဲ့ပတ်သက်ပြီးအမအကိုသူ့ရဲ့ခံယူချက်ကိုပြောပြထားခဲ့တာရှိခဲ့လားဗျ။ အချိန်ကစပြီးတော့ဗောနော်သူတို့ထွက်ပြေးတိမ်းရှောင်နေတဲ့အချိန်ကစပြီးတော့သူဒီမှာပဲရသလောက်ဒီမှာပဲရန်ကုန်မြို့မှာပဲနေမယ်ဗောနော်ဒါအခုနေဦးတော်လန်ရေးချောင်းစစ်ကောင်စီရဲ့ဖန်စီမှုကြောင့်ဖန်တိမ်းရှောင်နေရတဲ့သူတွေအများအနေအထားမှာအမျိုးမျိုးပုံစံမတူညီတဲ့ပုံစံမျိုးမျိုးနဲ့ကဏ္ဍပေါင်းစုံကနေလှုပ်ဆောင်နေကြတာရှိပါတယ်ဒါဟိုစာကိုယ့်ရဲ့ဟို ဆုံးဖြတ်ချက်နဲ့ပဲအကုန်လုံးအလုပ်တွေကိုခွဲဝေပြီးလုပ်တယ်လို့လည်းကျမတို့ယူဆပါတယ်။သူကတော့သူကဒီရန်ကုန်မြို့မှာပဲသူအတက်နိုင်ဆုံးနေမယ်။ဘာဖြစ်လို့လဲဆိုတော့ဒီမှာရှိတဲ့ရဲဘော်တွေနဲ့အတူလူငယ်တွေနဲ့အတူသူအကုန်လုံးတူတူလက်တွဲပြီးလှုပ်ဆောင်ခြင်းနဲ့ဆန္ဒကသူအရင်ထဲကသူပြောပြတယ်။ဘာလို့ပြောလဲဆိုတော့ဒီနေဦးတော်လန်တွေမှာတိတ်ချစ်စရာကောင်းတဲ့ generation Z တွေအခန့်ခန္ဓာဦးဆောင်မှုတွေပေါ်ပေါက်လာတဲ့အခါမှာသူတို့တွေတောင်မှဘောနော်သူတို့ရဲ့အသက်ပေးပြီးလှုပ်ဆောင်နေတဲ့အချိန်မှာသူ့အနေနဲ့ဟာသူ့ရဲ့အသက်အရွယ်သူ အချိန်ကာလအပိုင်းနဲ့သူသိမဲ့ဆိုလဲသိလို့ရပြီပေါ့နော်ဒီအသက်53နှစ်မှာသူတို့ရဲ့ဟိုသူတို့ဒီကလေးတွေလောင်ဒီလောက်အသက်တွေဆွန်ပြီးတော့ဘဝတွေပေးပြီးတော့လှုပ်ဆောင်နေတယ်ဒီကာလမှာအရန်ခက်ခဲကြတယ်ကြမ်းတမ်းကြတယ်အချိန်လေးအဆိုးရွားဆုံးနေကိုကြုံတွေ့နေရတယ်ဒီလူငယ်ဒီကလေးတွေတောင်မှလှုပ်ဆောင်နေရတဲ့အချိန်မှာသူ့အတွက်သူအသက်ပေးဖို့လဲသူဝမ်းမလဲဘူးဒီကာလမှာတော့သူဒီမှာပဲနေ
amaru pumang sama yang mama hau bukan, orang dah nama dia je. Nampak aku ah, tu ne petak deh, aku cumi ne petak deh. Aku letak loss sejauh kalama, tu ye cama ye kisah pepe, tu ye ni thay muzang tu ruri, ni mana ni semua ruri cang pepe lama di dalam dia apa, no, dan ni ti kay muri, dua dua amaru sewi ni, eh dua le amaru live video sengan ni le, ICRC lo aku leshi ICRC lo le satin ha si le, ABP lo le satin ha si le, biar nange naga kuasi le. Maru ni ne sahut hari si, tapi lo lesu le kacau. Lu dia lo pensi bina bayi mah, siapa lah ye? Kita nak ni, ni apa? No tu, tak sih ni masih mau le. Cuma lo soye ni, mesti yang ni mana sih kan dia mau le soye ni. ICRC yo, APP yo, biro tayau ni yo le. Cuma lo ini ne sahut hari le si bar le. Biro dah kah di kucing mi pengen di mana lo sahun amau bau. Inga cuma lo lelai mi dah ko pengen di dia bori ne pada biro le. Cuma lo dah mula lo sahun bui bar le. Aku biro nato aku cuma biro je ne ha kah di ASEAN ni ne le. ASEAN ni ne dekelo ni apa? No mana lagi mah? ทำงานเงี้ยอย่างไรอะค่ะมาอากูพันซีเท่งเท่งแทนหายดูรีเนี่ยปัตตาบีรอดูเรื่องมือ ดูโลกเปรียบเลยจำมาหนีเนี่ยต้องสู้เจนเนี่ยพอเปรียบเลยสู้เลยข้าจารอตัวเรียสิจอยสักแค่หนีมาอยากชินหนีเรื่องดูเรียพี่เจนหนีเรื่องอะไรบ้างนะตัวเรียมันเดียพันซีในเส้นเห็นเป็นเนี่ยแทนหนีบุลูกข้างซ้ายหนีอะไรดูเรียฮะแต่แค่แต่เช่นชีวิตเย่ละไม่ชีวิตเดียวไม่ใช่เราสู้เรื่องอะไรเลยที่เจนเนี่ยมีเส้นเจนเนี่ยเช่นหนีมาอารมณ์เลยกับพายที่เอาจำมาหนีเนี่ยเช่นหนีมันอารมณ์ชัดเจนเนี่ยเช่นเออตัวเลยอาเซียนหนีเนี่ยมีมาไหนม
ဒီနေ့ကိုကြမီအတွက်ဆိုရင်မှုရဲ့ပြီးတော့ဇနီးတူចောင်းသားကောင်းဆောင်တူအနေနဲ့ကိုကြမီကိုစားပြည်သူတွေကိုဘယ်လိုသတင်းစကားများပါကျင်လဲဗျ။ဟာကိုကြမီမမဟုတ်ပါဘူး။ အနေနဲ့ကျမတို့ရဲဖော်ပြီးဖန်စီခံရတဲ့လူတွေတယောက်ဖန်စီခံရတယ်အမားတို့အရုပ်ရဲရင်ထဲမှာအရင်ရင်ထဲမှာနာကျင်ရပါတယ်ဆိုရင်ခဲ့ရပါတယ်အခုကိုကြမီဖြစ်တဲ့အခါမှာလည်းထုံးထိုးအရှိမဖန်ခံရတဲ့ရဲဖော်များခဲ့တော့ပဲအမားတို့ဆိုရင်နဲ့ဆိုရင်နဲ့အတွဲအမားတို့လုံးဆောင်ရှိတာတွေအကုန်လုံးကိုတော့ဒီဘက်ကတက်နိုင်ပြီမိသားစုအနေနဲ့ရောဒီဘက်မှာရှိတဲ့တာဝန်ရှိတဲ့ရဲဖော်မတ
ปิดูอ่านเนี่ยช่วยตะคู่บ่เนาะช่วยเรามาสิอาณาရှင်เปี่ยวจ๋าเยสุดเลยช่วยตะคู่ยิโยอธิผิดละเลยช่วยตะคู่อธิผิดละเลยเออปิดูเรอ่านตะคู่เนี่ยจมารู้อะกูโหจ้าซ้องตัวได้ดูเรด้วย ထောင်ထဲရောက်နေတဲ့သူတွေအတွက်ဖန်ဆီးခန့်ထားတဲ့သူတွေအတွက်အားလုံးအတွက်ကျမတို့တွေအပြင်မှာရှိတဲ့သူတွေအားလုံးအားစီစီလုံးလုံးနဲ့အင်းနဲ့အားနဲ့စစ်အာဏာရှင်ပြုတ်ချရေးအတွက်တစိုက်မမန်ဆက်ပြီးတော့တော်လန်ရေးစိတ်တရားလူတယောက်ချင်းတယောက်ချင်းစီတိုင်းမှာရှိချင်းအားဖြစ်ကျမတို့ဒီပွဲကိုအောင်မြင်တဲ့အထိလှုပ်ဆောင်ကြဖို့ကျမအနေနဲ့အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးကလည်းလှုပ်ဆောင်နေတ
Natural lo samu mien sen den si ba re Piro a ra chamaro pi ma si de chamaro re pi tu re a ta khu paw no naw ta khu a khama nai ngan ti ti ma si de nai ngan da ga ma yauk ni de ye bor re ya ye kunyi thauk pat mu re sait a sait khon a pe mu re di ba ma pi pi ma lo sao ni de tu re atwet ko pan pho ni mu re atwet ko le chamaro ni ne a mya yi chesu tin ne chamaro a lut de ko sat pi lo lu ti yauk phan ngan thi dai lu ti yauk thai saung dai chamaro a lut de ko sat tha ဆိုတော့အတိအသိနဲ့ကျမတို့တွေအားလုံးကခွန်အားဖြစ်ပြောင်းယူပြီးလုံဆောင်ကြတယ်ပေါ့เนาะအဲ့ဒါတစ်ခုပေါ့နောက်ဆုံးတစ်ခုပြောချင်တဲ့ဟာဒီအာဆီယံနိုင်ငံတွေအနေနဲ့ကျမတို့နိုင်ငံမှာရှိတဲ့သူတွေရဲ့အသက်ရှင်သန်ရေးအတွက်ကိုကမ္ဘာကြီးကစောင့်ကြည့်ပြီးတော့တေချာတိုက်ဆိုင်မဲ့ကျမတို့ရဲ့နိုင်ငံရဲ့အရေးကိုထိထိရောက်ဆက်ပြီးတော့လုံဆောင်ပေးဖို့လဲကျမတိုက်တွန်းချင်ပါတယ်ရှင် Radio NUG season ago, kita, shanalai pame. Yama sando jing mene shinai, yane shinai doma, jale, pisum javasu. Radio NUG go mene shinai ma, fly domita, sechao mita, sekunit datama, quinisit dip, megahertz. Yabema, fly domita, nasenga mita, senit megahertz doma, daya, hayu, nasenai mami. Yama nangandu nangandamya. ကိုစိတ်နှပြချမ်းမှချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖွဲ့သားများဆုတောင်းပေးလိုက်ပါတယ်။
မြို့သားညီညီရဲ့အဆိုအရရဲ့ဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလို့အားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်